ရွှေရဲဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမဒုဒဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျော်တစည်းတစောင်းတရားတော်အပိုင်း64ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျော်တစည်းတစောင်းအနေနဲ့ပြောလာတာမိမိရဲ့ဘဝကိုဖြောင့်အဓိကတော့ဖမုံးရဲ့ဘဝကိုဖြောင့်အောင်ကြိုးစားပြီးဆောင်ရွက်ခဲ့တာနဲ့ပတ်သက်ပြီးတော့နည်းနည်းတစည်းတစောင်းအကြောင်းလေးတွေကိုပြောပြတာပါ။အဲဒါပေမဲ့တချို့တွေကပြောတယ်ဖုံးရဲ့အထုပ်ပတ်တီလေးတွေရေးဖို့ကောင်းတယ်ဖုံးမအင်ဂျင်နီယာဖြစ်ပြီးမှအင်ဂျင်နီယာလုပ်ငန်းဆောင်ရွက်လုပ်ငန်းရှင်ဖြစ်ပြီးတော့မှတပြားငွေသီးရွှေသီးပြီးတော့မှသံသနာဘောင်ရောက်လာအဲ့လိုရောက်လာတဲ့အကြောင်းလေးအဓိကထားပြောပြရင်သာသနာကိုကြီးညိုတဲ့အမျိုးကောင်းသားတွေသာသနာပေါင်းရောက်လာပြီးတော့သာသနာတော်အတွက်အကျိုးရှိအောင်အဲ့ဒါလေးပြောပြပါလားလို့ပြောကြဟုတ်ပါတယ်ဖမုံအနေနဲ့ကသာသနာပေါင်းရောက်လာတာအဲ့ဒါကြောင့်ဒါမဲ့လို့အဲ့ဒါလို့ပြောတာထက်အဲ့ဒါလိုပြောလို့ရှိရင်ဖုံဖုံကကိုကိုကိုပြည့်စုံတယ်လည်းမထင်သေးဘူးအခုမှကြိုးစားတုံးပဲရှိသေးတယ်ဘဝကွိကောက်တာကိုမကွိမကောက်အောင်ဖြောင့်အောင်ကြိုးစားတုံးအဲ့လိုဓာရီဖြည့်ပြီးပိုဓာရီလျှော့ကြိုးစားနေရတဲ့အချိန်နောက်တစ်ခုကလည်းဖုံဖုံငယ်တုန်းကအကြောင်းလေးတွေအခုဘဝဖြောင့်ဆောင်တစည်းတစောင်းမှပြောလာတော့လူငယ်လူရွယ်တွေနဲ့ပတ်သက်ပြီးတော့သူတို့တွေဖုံဖုံပြောတာလေးတွေကိုကြားပြီးတော့သူတို့မဖြောင်းသေးရင်လည်းဖြောင်းအောင်ကိုယ်ကောက်နေရင်လည်းပဲကိုယ်ရကောက်တာလေးတွေဖြောင်းလာအောင်အဲ့လိုလေးပြုပြင်စီခြင်းလို့ပါမယ်။ဟိုဘဝမှာကိုယ်ဘဝမှာဖြောင်းအောင်ဘသူ့ကိုနမူနာယူပြီးသွားရမလဲဆိုတော့အဲ့ဒါလိုမျိုးလူငယ်တွေမှာလိုတယ်လေ။လူတို့သာသနာ့ဘောင်ကိုရောက်ရတဲ့အကြောင်းတစ်ခုပဲမဟုတ်ဘဲနဲ့ဖုံဖုံငယ်ခဲ့တာငယ်ခဲ့တဲ့ကနေခဲ့ထိုင်ခဲ့ပြောခဲ့ဆိုခဲ့မကွေမကောက်အောင်ကြိုးစားပြီးနေခဲ့တာလေးတွေကိုပြောပြပေးတာပါဒီရက်ထဲမှာတော့ခုဆိုရင်စာမေးပွဲကြီးတွေကနီးကြတယ်ခုနှစ်တန်း၈တန်း၉တန်း၁၀တန်းအကုန်ပေါ့လေအတန်းဆုံးနီးနေဖုံဖုံငယ်တုန်းကအဲ့ဒီစာမေးပွဲနားနီးလို့စာကြည့်ရတာနဲ့ပတ်သက်ပြီးတော့အဲ့ဒါလေးစိတ်ထဲဖြစ်မိပေါ်မိအဲ့ဖုံဖုံတို့အိမ်ကဖုံဖုံတို့ကတိုးရွာမှနေတော့အသားတိုင်းနဲ့ထရန်ကားနဲ့ဝကမိုးနဲ့ဒီလိုအိမ်တွေပဲများကြတော့အဲဖုံဖုံတို့ကြတော့ပစ္စည်းဥစ္စာပြည့်စုံတဲ့အခိုက်အမနန်ကအုတ်နဲ့တိုက်ပေါ်လေအုတ်တိုက်ပေါ့အဲဒါလိုအုတ်တိုက်ကြီးစောက်ထားတယ်နှစ်ထပ်တော့နှစ်ထပ်ပဲထကူးနဲ့နှစ်ထပ်အမြင့်ပါပဲအနေကြတာကမိသားစုနှစ်စုအမေတို့ညီမအရင်းနှစ်ယောက်အမေအမျိုးသားအဖေရဲ့အမေအမအကြီးရဲ့အမျိုးသားအဘရဲ့ကညီကိုဝန်ခွဲတယ်ညီကိုနှစ်ယောက်ညီမနှစ်ယောက်မိသားစုနေကြတယ်လို့ပြောရမှာပေါ့လေအပြင်ညာရင်းနဲ့ပတ်သက်ပြီးတော့အမေအမအမျိုးသားအဘကတိုက်တွန်းနဲ့အားပေးအပြင်ညာရေးကိုခယူးစိုက်တယ်ပေါ့တားရသမီးတွေအားလုံးကိုပြင်ညာရေးသူနှိုးဆော်ပေးတယ်တိုက်တွန်းပေးတယ်ဖုံဖုံတို့အဲ့ဒီအိမ်ပေါ်မှာတင်ဖုံဖုံတို့ညီကိုဝန်ခွဲကြည့်ပဲ၄ယောက်ရှိတာပေါ့လေ၁၀တန်းကျန်တဲ့အတန်းတွေလည်းရှိတယ်အဲမနဲ့လေးနိုင်မတင်လေးနိုင်ထိုးဖို့၅မိနစ်လောက်အလိုဆိုရင်စကိုင်းတောင်ယောကရောဟိုအင်းဝါကရောအမရပုရတောင်မြို့ကရောတုံးနေခောက်အဘဆိုတာကနိုးလာနိုးလာပြီးတော့အကုန်လုံးလိုက်နိုးတော့တာပဲမျက်နှာသစ်စာချက်ဖို့အဲကန်းနဲ့ရောက်အကုန်စာချက်အဲအဘကအကုန်လုံးနှုတ်ပြီဆိုရင်သူကအိမ်ဝရန်တာမှာလေးကျင်ကန်းနေဗာဒီလောက်အသက်ရှူလေးကျင်ကန်းနေတော့ဗုဒ္ဓနာဇီဝိတ္တနတ္တကကိနစီအန္တရာယောကာတုံဒါနပရိတိယောအပြီးရင်သူကပြန်အိတ်ဖုံးဝဲလို့ဖုံးဖုံးအချင်းပြောရင်တော့ဖုံးဖုံးစာချက်တော့ဝါသနာမပါဘူးအဘလည်းအိတ်ကိုလည်းအိတ်တာအိတ်တာတော့စာချက်တဲ့ကလထိုင်ပေါ်မှာအေကန်းကစက်ဒီပေါ်မှာထိုင်ချက်အဲ့ဒီမှာပဲအိတ်တာအခန်းထဲသွားအိတ်လို့ပြီးသွားရင်မကောင်းတတိပေါ်ဆိုတော့စာချင်းနဲ့ငါအိပ်ပြော်တယ်ဆိုတော့လည်းတော်သည်ဒီစာချက်တာနဲ့ပတ်သက်ပြီးပြောတော့တယောက်နဲ့တယောက်စာချက်တာချင်းမတူကြဘူးဖ
Pemono aku dia awsi dia adik abahnya cie dah apa? Aku mudah ni. Duga jaro. Tu sebuah mah. Aku nong piang sian teling kabi do. Tada daya ni dah dia tada daya saja dah. La Yesus le tada daya iye le. Pemono jah elu mau. Pemono ah perlu tu ka. Saji sebuah elu merah kuna le jeda dina le jeda. Puasa le song. Saja pung jenine pada bi pioro mesu ye. Longer ada sini kau ni lagi boleh. Minta tu tu pemusi mau bincang jauh lah. Tapi ia si jang tadian ni. Pemu tapi syak biasa. Tuh apa yang boleh. Kau syak apa syak mana tapi sah. Tapi sari cello mayau. Ada si jang ni mesti cendol. Hei bapak lulu. Asari belu cec cah. Wadalan asari ni mesti cendol. Kalau jangan cec gum cec cendol. Anak tu pemu mesti biasa. Tapi ia sah belu cec dah ni. สาธิโลเจตดาบ่พ่อบ่บ่รู้เจตดาเลยเกดโลเปียวเปียมะสาเจตเดสระนำมิวสิเดตะชู่อะสาเจตเดอะคามาไอ้ยาเดมาไอ้ยาบ่มากระเด็นบ่มาสะบวยมาตะคั้นลงกูปั้วซาเจซาอุบงไซวันจาเดมาปัดซาเลไซตีตะโลกูสาเจตดาตะมิวตะชู่เจตโลกูสะบวยเนกูตะตะยันไตเดเวซวยพี่รอโซบาตุเสดันโซบาตุกูลีเซชิเยซามูเอลูดีเดเอซวย ၆ဘာသာတစ်ဘာသာကိုရှိရနေလေးစက်နှစ်ရလို့တဲ့ဆိုရင်တစ်ဘာသာခုနှစ်ရနေညီမသားဆိုညီမသားကြက်လိုက်တယ်ပြင်သိပြီးတော့တင်ချာဆိုတင်ချာကြီးလိုက်တယ်ပြင်သိအဲအဲ့ဒါလိုမျိုးကြက်တာလည်းရှိတယ်ဟိုပတ်ဝိုင်းကြီးတီးသလိုကိုစာအုပ်တွေနဲ့ရှုပ်ရှုပ်ချက်ချက်တာရှိတယ်အော်အဲ့လိုဆိုဟုတ်ပြီဒီတပီတော့ဆယ်တန်းလုံးကတော့စာအုပ်ပုံကြားထဲမှာအဲ့ဒီဖုံဖုံပြောသလိုဆိုင်ဝိုင်းကြီးလ
ဖုံးဖုံးပထမနှစ်မှာတော့ငါတော့လေအဲ့ဒီဆိုင်ဝိုင်းကြီးလိုကြက်တာပဲဒုတိယနှစ်မှာလည်းဆိုင်ဝိုင်းကြီးလိုကြက်တာခုတတရနှစ်ကြတော့တတရနှစ်မတိုင်ခင်မှာတငငချင်းတယောက်နဲ့ခင်ပြီးတော့အဲ့ဒီတငငချင်းတယောက်နဲ့ပေါင်းပြီးဂိုက်ဆီယာမတယောက်ခေါ်လိုက်တာခေါ်လိုက်တော့အဲ့ဒီဂိုက်ဆီယာမဟောအဲ့ဒီတငငချင်းဟောသူတို့ကတိုင်တီဗယ်နဲ့ဖုံးဖုံးပြောသလိုတိုင်တီဗယ်နဲ့ကြက်တာမျိုး ရှင်ပြီးတော့မှတခုပြီးတခုကြက်တာသမီးရပါအဲ့ဒါသူတို့လိုလိုက်ကြက်တာသမီးကြက်တယ်လို့ဆိုင်ဝိုင်းကြက်တယ်လို့သူတို့ကမကြက်နဲ့အဲ့ဒါနဲ့သမီးကအဲ့လိုလိုက်ကြက်ရတာအော်တိပီတိပီတဲ့အဲ့ဒီကြမ်းမှသူကနားလေသွားဆိုတော့တယောက်နဲ့တယောက်ကမတူကြဘူးဗုဒ္ဓမြတ်စွာသာသနာတော်မှာဘုရားရှင်ကိုရောမြတ်ကြီးကအတုလအတုမရှိပေါ့အတုမရှိပေါ့ ဘုရားရှင်ကိုရောမြတ်ကြီးနဲ့တူတဲ့ပုဂ္ဂိုလ်မရှိဘူး။ဘုရားရှင်ကိုရောမြတ်ကြီးရဲ့အောက်အက္ကတဝကလို့ခေါ်တဲ့အမြတ်ဆုံးတပည့်ကြီးတွေဖြစ်တဲ့အရှင်သာရိပုတ္တရတို့ရှင်မောဂ္ဂလံတို့ကြတော့တပါးနဲ့တပါးမတူ။အရှင်သာရိပုတ္တမထေမြတ်ကြီးကပညာဣတရေရတဲ့ပုဂ္ဂိုလ်မြတ်ကြီး။အရှင်မောဂ္ဂလံမထေမြတ်ကြီးကတကုဣတရေရတဲ့ပုဂ္ဂိုလ်မြတ်ကြီး။အဲ့ဒါလိုပဲရှင်မဂတ္တပ
ကိုယ်ကြီးကြီးကလည်းငါးတိုင်ရတပတ်နဲ့တပတ်မတူကြဘူးယန္တာဖြစ်ကြတာအဲဥပတိတ္တလို့ခေါ်တဲ့အရှင်သာရိပုတ္တအလောင်းတော်ကောလိတ္တလို့ခေါ်တဲ့အရှင်မောက္ကလံအလောင်းတော်တို့ဟာတငယ်ချင်းနှစ်ယောက်နှစ်စဉ်နှစ်ပတ်နှစ်စဉ်နှစ်တိုင်ကျင့်ပမြဲဖြစ်တဲ့နှစ်ခါပွဲသဖြင့်ကြည်နေကြခါတိုင်းနေ့တွေကတနေ့တစ်ခါပွဲကြည် အာဟိုကရည်စရာလုတ်ပြရင်သူတို့ကရည်ဟိုကငိုစရာလုတ်ပြရင်ငိုစိတ်မကောင်းပျော်စရာလုတ်ရင်ပျော်ဖို့အဲ့ဒီရက်ကကျတော့တငယ်ချင်းနှစ်ယောက်လုံးဟာရည်စရာလုတ်ပြလည်းမယူပျော်စရာလုတ်ပြလည်းမပျော်ငိုစရာလုတ်ပြလည်းဝမ်းပန်တနေမဖြစ်ခါတိုင်းဆိုရင်ပန်းကုန်းစီစွတ်လို့ပန်းနေပြီးလို့စုနေချလို့ဒီတစ်ချိန်ဒီပွဲကျတော့ဘာမှမလုပ်ကြအဲတငယ်ချင်းနှစ်ယောက်ပြောကြဆိုကြရင်လည်းဘာလို့တော့
Now, Nibon de Yanni, Namir on General Mambu. I know the Jamesu at the Bobboli. Eddie Jenny, you win, Lambido. Madia de Yashami, so be Shana Janan. The Hidan Yahweh. At the Zebra by CC, Yahoma Pinadi, then like that, yet buying a drink that doja. Paramishi needed good no room. Who are the lemon loach and tat them busy are lemon sheep. Madia de Yashani, the tap yazi amashido.
ตั้วတော့မေထတ်ရှာမယ်ဆိုတော့မตั้วပါနဲ့ဆိုလက်ထောက်เสียရီခံပြီးထားဒါမဲ့သူတို့ကတော့မသိရတရားရှာကြတော့အဲ့ဒီအချိန်မှာဘုန်းတော်ကြီးမြတ်စွာဘုရားကလည်းပွင့်တော်မူပြီးပြင်စဝဲကငါဥကိုလည်းဓမ္မစက္ကပေါ်တနာတုတ်တံဟောတော်မူပြီးမိဂရာဝန်တော်မှာဟောတော်မူပြီးအဲ့ဒါအရှင်အတ္တသီမထေမြတ်ချွတ်နေတာကိုတွေးတော့ဒါတရားသူဧကန်ရှိမဲ့ပုဂ္ဂိုလ်ပဲလို့ကြီးညိုပြီးတော့ အရှင်သာရိပုတ္တမထေရမြတ်ကနောက်ကနေလိုက်လူမှုကျင့်ဝတ်စရာရှိတယ်ဟိုကဆုံးကံတော့အတန်လိုက်တယ်ဘာမှပြောသေးဘူးဟိုကထိုင်နေဘာမှပြောသေးဘူးဆွန်းစားတယ်ဝိုင်းဝေယဝဆကူညီပြီးတယ်ဘာမှပြောဆွန်းစားပြီးပြီဆိုမှအရှင်ဘုရားဆိုပြီးတရားအရှင်ဘုရားဆရာဘယ်သူလဲတရားတောင်းတာပေါ့လေအဲ့ကြတော့မှအရှင်အတ္တသီမထေရမြတ်ကရေတမဟေတုပ္ပဘဝအစရှိတဲ့ဂါထာကြီးဟောတာဂါထာ၄ပါးတော့အကုန်လုံးမဟောလ
chima pali lo magara tain pyo ja de a chain ma aribe ya ti twa totta ban phit twa phit ni da mya man da mya a chang shi lo ji be so le a ti win a lout thi pinyan nyan that da a shin ta ri buddha a long do a ra totta ban phit pi do tain si sia yi si pyan shin ma maukala ma thi mya ji a long do kolita ga du do nga shin ဣန္ဒြေ ri ji lin ma la hout de so pi lo di taya pyan go pi da ye dhamma hidubba bhava asa shi de na pa da ho la a ra shin ma maukala ma thi mya a long do le todaban phit twa na thain si sian ni khwa pi lo phaya shin ko ro mya ji tham maw yauk yauk do yahana phit ja de a kha phaya shin ko ro mya ji ho da ba be taya ga lo saya tin pi tabi khan ya da beညာ ညာ ကောင်းတဲ့အရှင်မြတ်ကစောစောယဟန္တာဖြစ်ရမဖြစ်ဘူးနောက်ကြပြီးမှဖြစ်တာဟိုကလာစမ်းရှေ့ရဖြစ်တယ်ဆိုရင်အရှင်မြတ်ကလာပြီးနေဖြစ်တာဘို့ဆိုပညာညာကြီးတာပညာညာကြီးတော့လက်ပန်းပြီးတော့စဉ်းစားတွေးခေါ်ကြံစီတာအေးအဲ့ဒါလိုပဲလောကမှာတဦးနဲ့တဦးတယောက်နဲ့တယောက်မတူဘူးဆိုင်ဝိုင်းလိုစာကျက်တတ်တဲ့ပုဂ္ဂိုလ်ဟာပညာရှိတဲ့ပုဂ္ဂိုလ်ပညာညာအာကိုပြီးတော့စာကျက်တာထိုင်တိပဲဆွဲပြီးအချိန်စင်းဆွဲပြီးတော့ရှင်းရှင်းလင်းလင်းကျက်တဲ့သူကတမာတိအာကိုပြီးတမာတိကြီးတဲ့ပုဂ္ဂိုလ်ကျက်ဘုံမုံတို့အကိုဖြစ်တဲ့ကိုမြို့တန်လဲသူကတမာတိကြီးတဲ့ပြောရမှာပေါ့ဘုံမုံတို့ကတော့ညံကြီးတဲ့ပြောရမှာပေါ့ညီကိုနှစ်ယောက်မတူဘူးအဲ့ဒါတယောက်နဲ့တယောက်မတူဘူးဒီမှာလဲနှစ်ပါးလုံးယဟန္တာဖြစ်တာခုမှဆယ်တန်းအောင်ရတာချင်းတူတူပဲစာကျက
ပညာအားကိုပြီးတော့ပညာတွေတက်ကြတယ်။တမာရီအားကောင်းတဲ့သူကလည်းတမာရီအားကိုပြီးပညာတွေတက်ကြ။ညီကိုချင်းတအိမ်နဲ့တူတူနေကြတဲ့သူတောင်မှတမိဝန်းရဲ့အဆင်းနဲ့ညီကိုချင်းမောင်နှမချင်းတောင်မှဘယ်လို့မှမတူနိုင်။အဲအဲ့ဒါလေးကိုစာကြက်မဲ့စာကြက်ကြတဲ့အကြောင်းသူအကြောင်းသားတွေသိစေချင်။မိဘတွေလည်းသိစေချင်။ အခုအဲ့ဒီတရားနဲ့ဆေးကြောင်းသူလေးအဲ့ဒီကြောင်းပြောတာတိပီဖျားဆိုနောက်ပိုင်းအဲ့ဒီဂိုက်အဲ့ဒီတငယ်ချင်းကြက်တယ်လို့မျိုးသူမကြက်တော့သူ့အတူပြင်ပြီးသူ့မူလပင်ကိုအတိုင်းကြက်လိုက်တော့ခုဆိုဆရာဝန်ကြီးဖြစ်ရောပေါ့လေဘုံဘုံနဲ့တော့ထပ်မတွေးပြီအဲ့ဒါကိုနားလဲစေချင်တာမိဘဆိုတာသားသမီးစာကြက်ရင်ပြီးရောစာမကြက်ဘူးဆိုစာကြက်အောင်လုပ်တတ်တယ်ဟိုလိုလဲလုံမှာပဲဒီလိုလဲလုံမှာ
မိဘကအချိန်စင်းဆွဲပြီးကြက်တယ်မိဘဆိုတန်သမီးလည်းအချိန်စင်းဆွဲကြက်ခိုင်းမှာမိဘကစာအုပ်ပုံချကြက်တယ်မိဘဆိုရင်တန်သမီးကိုစာအုပ်ပုံထားပြီးကြက်ခိုင်းမှာဒါပေမဲ့မိဘဟာတန်သမီးမဟုတ်ဘူးတန်သမီးဟာမိဘမဟုတ်ညီကိုချင်းတူတူတောင်အကူနဲ့ညီနဲ့မတူဘူးညီမချင်းတူတူတောင်အမနဲ့ညီမနဲ့မတူအဲ့ဒါလေးကိုနားလဲစေချင်တာနားမလဲခဲ့သည်ရှိတော့စောစောပြောတဲ့စေချောင်းကတမီးလို့ ယူတူတူကြောင်တောင်တောင်ဖြစ်တော်မယ်တောင်သူပြောတာဘလို့ပျက်စီးသွားမလဲအဲ့တော့ဘဝမှာပညာရေးနဲ့ဘဝဖြောက်အောင်သွားကြမယ်လို့ရှိတာစီးပွားရေးနဲ့ဘဝဖြောက်အောင်သွားကြမယ်လို့ရှိတာလူပုံရေးနဲ့ဘဝဖြောက်အောင်သွားကြမယ်လို့ရှိတာဘလို့ပဲသွားကြသွားကြအခုပညာရေးအခုလို့အချိန်မှာစာကျက်နေကြတဲ့သားတွေသမီးတွေအတွက်မိဘတွေကကိုယ်ကျက်ခိုင်းနေတယ်လို့တော့မကျက်ခိုင်းပါဘူး စာကျက်ဖို့သတိပေးတာကတော့ကောင်းပါတယ်စာကျက်ဖို့သတိပေးတာကတော့ကောင်းပါတယ်ဒါပေမဲ့ငါတို့ကတော့ဒီလိုကျက်ခိုင်းတာနင်တို့ဒီလိုကျက်
ငါတို့ငါဒီလိုကြည့်ခဲ့တာနင်တို့ဒီလိုကြည့်ငါတို့ငါအတန်ထွက်អော်ခဲ့တာနင်တို့ဒီလိုអော်လို့အဲ့လိုတော့ပြောမရဘူးဒါမိဘတွေတင်သိဖို့မဟုတ်ဘူးဆရာဆရာမတွေပါသိဖို့ကောင်းတချို့ဆရာဆရာမတွေကဒီဘုဟုတ္တတွေမရှိဘူးဆိုရင်အပြစ်ပြောတာမဟုတ်ဘူးနော်ဒီဘုဟုတ္တတွေမျိုးမရှိဘူးဆိုရင်ဟဲစာကုံးអော်အာဒါမမွေစာမပြတ်တန်းချက်ဒါမမွေတအုပ်ပြီးမှတအုပ်ချက်အာဒါမမွေဒီအုပ်ဒီအုပ
ခင်မောင်ယောက်ျားနဲ့ဇနီးမယားနဲ့မတူဘူးပညာရှင်တချို့ကဒီစာအုပ်ချက်နဲ့မြန်မာစာချက်နေနဲ့သင်္ချာပေါ်ရင်သင်္ချာစာအုပ်ယူသင်္ချာတွက်နေရင်လည်းပဲရူပဗေဒပေါ်ရူပဗေဒယူမတူဘူးသူပုံစံနဲ့သူအဲ့ဒါလေးကိုနားလေစေချင်ပါတယ်ဖမုန်းတို့အကိုဝန်ွယ်လဲသူ့ပုံစံနဲ့သူစာချက်တာသူလည်းရေးရိုင်းရိုင်းတတ်တတ်ရလောက်ရေးတယ်ဖမုန်းတို့ကြတော့လည်းရေးလပြိုင်နဲ့လည်းရေးလတယ်ဒါပေမဲ့ရ
ကိုယ်ရိုးရင်းရင်တော့ပစ္စလခရေးတတ်တာမတူဘူးလေတယောက်နဲ့တယောက်သူလဲသူလန်းသူသွားတာကိုယ်လဲကိုယ်လန်းကိုသွားတာအဲ့ဒါလေးနားလဲစီခြင်းမိဘတွေလဲနားလဲစီခြင်းနဲ့ဆရာတွေလဲနားလဲစီခြင်းနဲ့ဆရာမတွေလဲနားလဲစီခြင်းခုခေတ်မှာပေါ်လာတဲ့ဂိုက်ဆိုတဲ့သူတွေလဲနားလဲစီခြင်းဂိုက်ဆိုတဲ့သူကနားမလဲလို့ကိုကြည့်တဲ့အတိုင်းကြက်ခိုင်း ကျောင်းသားနှစ်ယောက်တောင်တယောက်နဲ့တယောက်မတူနိုင်စံတော်ဝိုင်းနဲ့ခုနှစ်ယောက်ရှစ်ယောက်ရှင်ဘယ်လိုလုပ်တူအောင်ကိုယ်အကျက်ခိုင်းပါလဲဒါမှလည်းခက်တော့လေခက်သားပဲဒီလိုမျိုးတွေကြတော့ဘဟုတုတ္တသိဖို့အလွန်ရှားပါတယ်သိပြန်ရောလိုက်ရောကျင့်နိုင်ပါလားဘုန်းတော်ကြီးမြတ်စွာဘုရားကသာလျှင်အရှင်သာရိပုတ္တကိုပညာဉာဏ်ပညာအားကောင်းတဲ့ဓက္ခံရှိလို့ပညာအတိုင်းကျင့်စေဖို့တရားဟောပေးတယ် ခွင့်ပြုတာအရှင်မောက္ကလမထေရကြီးကြတော့တကုတ်အဋ္ဌိပအဋ္ဌိပေါ့လေအားကောင်းလို့အဋ္ဌိနဲ့ကျင့်စေဖို့တရားဟောပေးတဲ့ဒီတိုင်းဖယားလိုတော့ဘယ်လူတိုင်းလူတိုင်းပြည့်စုံနိုင်ပါလဲဒါမဲ့လို့မိဘဆရာသမားတွေအကျူးချင်းဆရာတွေဂိုက်တွေတငယ်ချင်းချင်းနောက်ဆုံးចောင်းသားចောင်းသူကိုယ်တိုင်ကိုဘလို့စာကျင့်ရမလဲ ไอ้กูย่าได้หนีดีเนี่ยกูเจ็ดจ๋าอะก้องซုံးมาเว้ยก้องซုံးมาบาผิดรู้สึกบวชผ่องกูลั้นกูช่อออกมามีบะก็อย่างอันตาอภูพวกก็อย่างอันตาอถอกกูไปยอมเว้ยเสียเสียมาดิก็ได้อถอกกูไปยอมเว้ยกูโกไดบวชผ่องช่อออกมาอถอกกูไปได้ตัวดิหาตาตะมี้ดิยูจ้องๆผิดอ๋องลุ้มมิดาส่วนเนาะเบ้ก้องมะเลยแล้วตูเจ็ดตะตะโลเจ็ดบาสิตูตั้วตะตะโลตั้วบาสิอี้จี้ดา ကိုယ်စံမွေးကိုယ်ပညာအခြင်းပြည့်စုံပြီးတိုးတက်အောင်မြင်ဖို့အရေးကြီးတာခုနကရှစ်တန်းကိုရန်ဆယ်တန်းနေအောင်တက္ကသိုလ်တွေဘွဲ့ရကိုယ်သွားခြင်းနဲ့လမ်းသွားပြဖို့အရေးကြီးတာပါအဲအဲ့ဒါတွေကိုတော့အားလုံးနားလေပြီးတော့ဘဝဖြောင်းတဲ့ဖြောင်းရှောက်လန်းခွင့်ပေးကြပါကိုချက်တော့နဲ့ကိုလန်းကိုယ်သမားတွေနဲ့ကိုလန်းနာကိုပညာနဲ့ကိုလန်းနာကိုနားလေပြီးတော့တာသမီတွေရဲ့လုတ်ပိုင်ခွင့်တပြည့်တပန်း
ဒီလိုမျိုးဖြစ်ကြပါစေကုန်သတည်း